စစ်ကောင်စီကဆွန့်လွတ်လိုက်ရတဲ့နယ်မြေတွေပြန်ရဖို့လှုပ်သွားမယ်ဆိုပြီးစစ်ကောင်ဆောင်ကစက်တင်ဘာ3ရက်မှာပြောလိုက်ပါတယ်။ရှမ်းပြည်နယ်တောင်ကြီးမြို့ကစစ်ကောင်စီအစိုးရအဖွဲ့ဌာနဆိုင်ရာတာဝန်ရှိသူတွေနဲ့တွေ့ဆုံချိန်မှာပြောလိုက်တာပါ။စစ်ကောင်စီအနေနဲ့သတင်းရတဲ့ပုံမူတည်ပြီးလိုအပ်တာတွေတုံ့ပြန်ဆောင်ရွက်သွားမှာဖြစ်လို့ပြည်သူတွေကိုဘေးကင်းလုံခြုံရေးသတိပြုဖို့လည်းစစ်ကောင်ဆောင်ကပြောခဲ့ပါတယ်။လက်ရှိမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ကာကွယ်ရေးပူးပေါင်းတပ်တွေကထိမ့်ချုပ်ထားတဲ့မြို့ပေါင်း88မြို့ရှိသွားပြီလို့နိုင်ငံတကာမြန်မာသတင်းဌာန BNI မြန်မာ Peace Monitor ကဖော်ပြပါရယ်အာရခတပ်တော် AA ကချင်းပြည်နယ်ပလောဝမြို့နယ်အပါအဝင်ရခိုင်ပြည်နယ်ကမြို့နယ်ထက်ဝက်လောက်စုစုပေါင်း18မြို့ကိုအများဆုံးထိမ့်ချုပ်ထားတာပါ TNL က17မြို့နယ်ဒုတိယအများဆုံး MNDAA နဲ့ KIA က10မြို့စီနဲ့တတိယအများဆုံးထိမ့်ချုပ်ထားကြပါရယ်ဒီလိုမြို့တွေအများဆုံးထိမ့်ချုပ်ထားတဲ့မြောက်ပိုင်း၃ဘွဲ့ဖြစ်တဲ့အာရခတပ်တော် AAတဲအမျိုးသားလွတ်မြောက်ရေးတက်မတော် TNL နဲ့ကိုကန့်တက်မတော် MNDA တို့ကိုအကြမ်းဖက်အဖွဲ့အဖြစ်စစ်ကောင်စီကစက်တင်ဘာ2ရက်မှာကျင်ညာခဲ့ပါတယ်ဒီလူတွေကိုမစစ်စမ်းမဆွေးနွေးတော့ဘူးအပြက်ပဲတိုက်မယ်ဆိုပြီးတော့ပြောလိုက်တာပေါ့နော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လက်ထက်က AA ကိုအကြမ်းဖက်အဖြစ်ကျင်ညာထားတာကိုဆရာနာသိမ့်ပြီးတလကျော်ကြာ2021 March 17ရက်မှာစစ်ကောင်စီကပြန်လည်ရုပ်သိမ်းခဲ့ရတာကအခုပြန်ပြီး AA အပါဝင်မြောက်ပိုင်း3ဖွဲ့ကိုအကြမ်းဖက်အဖြစ်စစ်ကောင်စီကပြန်ကျင်ညာလိုက်တာပါတိုက်ပွဲတွေပိုကျဲပြန့်သွားဖို့အတွင်းစီးတဲ့ကိုရောက်လာအထိဖိတ်ခေါ်နေဆိုတော့စကားသာဖြစ်နေပြီဆိုတော့အချက်ပဲလို့တော့ကျွန်တော်တို့ကသုံးသပ်မိပါတယ်တစ်ခါမှလည်းနိုင်ငံအနှံ့ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့စစ်အာဏာရှင်ဆန့်ကျင်တော်လှန်ရေးတပ်တွေကလည်းနေပြည်တော်မန္တလေးနဲ့ပြင်ဦးတွင်လိုစစ်ကောင်စီရဲ့အချက်ချကြတဲ့မြို့ကြီးတွေကိုပါထိုးစစ်ဆင်သိမ်းနိုင်ဖို့အတွက်တက်လှမ်းပြင်ဆင်နေကြပါတယ်ဒီအခြေအနေတွေဟာပြည်ရင်းမှာလာမဲ့လတွေအတွင်းလက်နက်ကင်တိုက်ပွဲတွေပိုပြင်းထန်လာမဲ့အခြေအနေတွေဖြစ်တယ်လို့နိုင်ငံရေးလေလာသူတွေကသုံးသပ်ကြပါတယ်ရှင်